ဘီလိုက်ဆိုင်ကိုကြည့်ရှုနေသောပြည်တွင်းပြည်ပဘိတ်တအားလုံးဘေးရန်ကတိကိဝေကြရကြမှာချမ်းသာကံကောင်းကြပါစေ2023မေလနောက်ဆုံးပတ်25ရက်နဲ့31ရက်ကြာတဲ့ဖြတ်သားမဲ့အချိန်ရောက်ပါပြီအဲ့တော့ဒီလိုမေလမှာကြာတပြည့်ကလည်းရောက်ထားတယ်ယာဟုကလည်းရောက်ထားတယ်မေလကူမှာတာမန်နှစ်တည်းမတူဘူးဗျတဘာဝဘေးကြီးကြမ်းမယ်စိတ်တက်တဖက်ဆုံးရောက်မယ်နောက်ယောဂဘေးကြီးထူပြောမယ်အနာယောဂကြီးကြာရောက်မယ်ကုန်စင်းတုံးတွေမြင့်တက်မယ်ဒါကိုကြိုသိထားရင်မသွားတင်တာမသွားဘူးမစားတင်တာမစားဘူးမဖြစ်မနေမှသွားမယ်လာမယ်လုပ်မယ်ဘာသာတရားနဲ့ထိ ंछ ုံမယ်လောဘဒေါသကိုထိ ंछ ုံမယ်ဆန္ဒတွေကိုထိ ंछ ုံမယ်ဆိုရင်ပျက်စီးမှညော်နေပြီးကောင်းတဲ့ကံလေးတွေဖြစ်သွားပါလိမ့်မယ်အဲဒီမှာနတ်ခတ်ဆိုင်ရာဘေးရှင်ဆိုင်ရာတွေနဲ့ပတ်သက်ပြီးဆန္ဒရာတွေဘွားတွေအတွက်ကံကြမ္မာအဆူကောင်းများဟောပြပေးမှာဖြစ်ပါတယ်။ဘိဇာယာဒီဘွားကြီးကံတရားပြောပါ။ဘိဇာယာဒီဘွားကြီးဟာအောက်တိုဘာ24နိုဝင်ဘာ22ရက်ဒီယာဒီဘွားကြီးဒီကာလမှာအတိုက်ခံနေများမယ်အဝေးကိုတွားရောက်တက်တဲ့သဘောအခုကြီးလူမှုရေးစီးပွားရေးပေးလာမယ်သဘောတွေအမှုခင်းနေကြုံမယ်လုံလဝရိယလွန်ခဲ့ခြင်းစိတ်ဆန္ဒလွန်ခဲ့ခြင်းအားရသည်လျှော့ပါတိခံပါအများနဲ့တွဲပြီးနေထိုင်တတ်အောင်နေပါအိမ်ထဲမှာဖြစ်ဖြစ်လုပ်ငန်းခွင်မှာဖြစ်ဖြစ်မိမိကိုပြဿနာရှာမဲ့လူရှိပါတယ်သူ့ရဲ့မတမာမှုကိုကာကွယ်ဖို့ကိုယ်ခုတုံးလို့ပြဿနာရှာအလုပ်ထုတ်ဖို့ရှိပါတယ်တိခံလိုက်ပါသူ့တန်သူခံရပါလိမ့်ဖဏတ်တွေနိုင်တွေလက်ဆောင်ရမယ်ယူလိုက်ပါမိကလေးများသတင်းကောင်းနဲ့နာမည်ကောင်းဂုဏ်သိက္ခာကောင်းတွေရတဲ့အချိန်ပါပဲချစ်သူရေးရာတတိထားဖို့လိုပါတယ်မိကြီးဖာကြီးတွေကြားမှရေးခူးဆိုင်ပါအရာရာကံကောင်းဖို့ကတော့ပလဲရောင်အသားရောင်လိမ်မောရောင်အဖြူရောင်တွေဝတ်ထီထိုးခြင်းနဲ့ဆိုရင်တော့453ဆိုတဲ့ပတ်လည်းထိုးပါတိဋ္ဌိဘဂဝါတိဋ္ဌိဘဂဝါတိဋ္ဌိဘဂဝါဆိုတာကိုတနေ့ပရိသတ်ပါစိတ်ပါငွေကြီးမဖြစ်မနေလိုချင်တဲ့လူများချီတုတ်ထားတဲ့ခဏအဲ့ကျိုးတွေပါဖြီးခုနှစ်ကောင်လို့အန်အောလောက်အောင်ငွေတွေဝင်လာလိမ့်မယ်ခဏခဏလွတ်ရင်ခဏခဏပတ်ဆိုင်ရမှာပဲဖြိုးလိုက်ဆိုင်ကိုကြည့်ရှုနေကြတော့ပရိသတ်ကြီးအားလုံးတောကခတ်တဲ့အပုခတ်တဲ့မကောင်းတာတွေချုပ်ငိမ့်ပြီးကောင်းကျိုးအနန္တပြည့်ဝစွာရရှိကြပါစေလို့ဆုတောင်းလိုက်ပါတယ်